ီဇင်ဘာလ12ရက်နေ့သတင်းအစီအစဉ်ကိုတင်ဆက်ပေးပါရမယ်။ဒီနေ့သတင်းအစီအစဉ်မှာတော့ NLD ပါတီဝင်တွေဥဆောင်ပြီးအမိုက်ကောက်မှုမှာတနိုင်ငံလုံးအတိုင်းအတာနဲ့ပူးပေါင်းပါဝင်လှုပ်ရှားဆိုတဲ့သတင်း2015ခုနှစ်အတွင်းမြန်မာနိုင်ငံကမိုဘိုင်းဖုန်းအသစ်ဝယ်ယူသုံးစွဲမှု5သန်းရှိနေပြီးဖုန်းသုံးစွဲမှုထပ်တိုးတဲ့ထိတ်ဆုံး5နိုင်ငံမှာပါဝင်ဆိုတဲ့သတင်းဂျပန်ရိုးရာယဉ်ကျေးမှုတွေကိုဖော်ထုတ်ပြသတဲ့ဂျပန်ပွဲတော်2015ကိုစီကားတိုက်မြိုက်စွာကျင်းပဆိုတဲ့သတင်းနဲ့ထိုင်းနိုင်ငံမှာ MOU နဲ့တွားရောက်လုပ်ကိုင်တဲ့မြန်မာလူသားတွေစာချုပ်ပါအလုံးနဲ့ကွဲလွဲပြီးထမင်းငတ်တီအထိဖြစ်ကမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာဆိုတဲ့သတင်းစတဲ့သတင်းတွေပါဝင်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကပါတီဝင်တွေအနေနဲ့တနိုင်ငံလုံးမှာအမိုက်ကောက်လှုပ်ရှားမှုတွေကိုဆောင်ရွက်နေပြီးပြည်သူတွေအဖွဲ့အစည်းတွေကလည်းတနိုင်ငံလုံးအတိုင်းအတာနဲ့ပူးပေါင်းပါဝင်လှုပ်ရှားခဲ့ပါတယ်။ဒီဇင်ဘာလ12ရက်နေ့မှာတော့အမိုက်ကောက်လှုပ်ရှားမှုကိုရန်ကုန်မှသာမကနေဒေသအနှံ့အပြားမှာပါစုပေါင်းပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့မှာပြုလုပ်တဲ့အမိုက်ကောက်လှုပ်ရှားမှုတွေကိုတော့အနုပညာရှင်တွေကပါပူးပေါင်းပါဝင်ခဲ့ပါတယ်။ဒါအပြင်အမိုက်ကောက်လှုပ်ရှားမှုတွေကိုမန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့အလုံးနီးပါးမှာလည်းပြုလုပ်ခဲ့ပါတယ်။ NLD ပါတီဝင်တွေဦးဆောင်ပြီးပြုလုပ်ခဲ့တဲ့အဲ့ဒီလှုပ်ရှားမှုမှာကျေးရွာအလိုက်ပြုလုပ်မှုတွေပါရှိခဲ့တာပါ။မကွေးမြို့ပေါ်မှာတော့တိုင်းစေးရုံကြီးအနီးအထက်ကတုံးချောင်းအနီးနဲ့အဓိကလမ်းမကြီးတွေမှာပြုလုပ်ခဲ့တယ်လို့မင်းဘူးမြို့မှာလည်းစေးရုံကြီးနဲ့အဓိကလမ်းမတွေမှာပြုလုပ်ခဲ့ကြပါတယ်။တောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့အမိုက်ကောက်လှုပ်ရှားမှုမှာတော့ NLD ပါတီဝင်တွေအပါအဝင်အဖွဲ့ပေါင်း20ကျော်ကပါဝင်လှုပ်ရှားခဲ့ပါတယ်။အမိုက်ကောက်လှုပ်ရှားမှုသာမကအဖွဲ့အစည်းတစ်ခုခုကအမိုက်လိုက်ကောက်နေတာထက်မျိုးကန်တွေကအမိုက်မပစ်ဖို့ကိုရည်ရွယ်ပြီးတော့လဲကမ်ပိန်းပြုလုပ်ခဲ့ပါသေးတယ်။ဒါအပြင်ဟိုပုံးမြို့မှာလည်းအမိုက်ကောက်လှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။တနင်္လာရီတိုင်းဒေသကြီးအတွင်းဒဝဲမြို့မှာပြုလုပ်ခဲ့တဲ့အမိုက်ကောက်လှုပ်ရှားမှုမှာတော့ NLD ပါတီဝင်တွေဦးဆောင်ကအရက်ဖွဲ့အဖွဲ့အစည်းတွေနဲ့စုစုပေါင်းအင်အား900လောက်ပါဝင်ပြုလုပ်ခဲ့ပါတယ်။အင်းတော်မြို့မှာတော့ NLD ပါတီဝင်တွေနဲ့အတူပူပေါင်းပါဝင်သူတွေနဲ့စုစုပေါင်းအင်အား400ကျော်နဲ့အမိုက်ကောက်လှုပ်ရှားမှုပြုလုပ်ခဲ့တာဖြစ်ပါတယ်။အင်းတော်ဘူရာနဲ့ဆေးရုံကြီးအနီးပြုလုပ်ခဲ့တဲ့အဲ့ဒီအမိုက်ကောက်တန်ရှင်ရေးမှာပူပေါင်းပါဝင်ခဲ့သူတွေလည်းများပြားခဲ့ပါတယ်။အောင်လံမြို့မှာတော့မြမရှေ့ဆောင်ဘဏ်ကဝန်ထမ်းတွေကစုပေါင်းပြီးအမိုက်ကောက်လှုပ်ရှားမှုပြုလုပ်ခဲ့ကအဲ့ဒီလိုအမိုက်ကောက်ဖို့အတွက်မြို့နယ်စီပင်ကနေခွင့်ပြုချက်ရယူခဲ့ရတယ်လို့လှုပ်ရှားမှုမှာပါဝင်သူတဦးကပြောပါတယ်။ဒါအပြင်အမိုက်ကောက်လှုပ်ရှားမှုတွေကိုရွှေဘိုခရိုင်ခင်ဦးမြို့နယ်တနင်္လာရီတိုင်းဒေသကြီးမြိတ်မြို့နယ်ပဲခူးတိုင်းဒေသကြီးတောင်ငူမြို့နယ်အေရာရီတိုင်းဒေသကြီးပသိမ်မြို့အပါအဝင်ဒေသအနှံ့အပြားမှာပြုလုပ်ခဲ့ပါတယ်။အဲ့ဒီအမိုက်ကောက်လှုပ်ရှားမှုမှာပါတီဝင်တွေအသင်းအဖွဲ့တွေပရဟိတလူငယ်တွေသာမကပဲចောင်းသားចောင်းသူတွေလည်းပါဝင်ခဲ့ပြီးပုဂ္ဂလိကဘဏ်ဝင်နှန်းတွေကလည်းပူးပေါင်းပါဝင်လှုပ်ရှားခဲ့ပါတယ်။မိုဘိုင်းဖုန်းကုမ္ပဏီတစ်ခုဖြစ်တဲ့ Ericsson ရဲ့အရှိတောင်အားရှားနဲ့အပူပိုင်းပစိဖိတ်ဒေတာကျုံများဆိုင်ရာနှစ်ကုံအစည်းအခမ်းစာအရ2015ခုနှစ်အတွင်းမိုဘိုင်းဖုန်းသုံးဆွဲမှုတိုးတက်မှုအမြင့်ဆုံး၅နိုင်ငံမှာမြန်မာနိုင်ငံပါဝင်နေပါတယ်။အိန္ဒိယ၊တရုတ်၊အမေရိကန်နိုင်ငံတို့ပြီးတဲ့နောက်မြန်မာနိုင်ငံကစတုတ္ထမြောက်နေရာမှာရှိနေပါတယ်။2015နှစ်ကုံပိုင်းမှာမိုဘိုင်းဖုန်းဝယ်ယူသုံးဆွဲမှုထပ်တိုးတဲ့ထိပ်ဆုံး10နိုင်ငံမှာအိန္ဒိယနိုင်ငံက73သန်းနဲ့ထိပ်ဆုံးမှာရှိနေပါတယ်။တရုတ်နိုင်ငံက9သန်း၊အမေရိကန်နိုင်ငံက6သန်းမြန်မာနိုင်ငံက5သန်းသုံးဆွဲမှုရှိပါတယ်။နိုင်ဂျီးရီးယားနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့က4သန်းစီ၊အင်ဒိုနီးရှားနိုင်ငံက3သန်း၊အီသီယိုးပီးယား၊ကင်မရွန်နဲ့မက္ကဆီကိုနိုင်ငံတို့က2သန်းစီနဲ့အစဉ်လိုက်ရှိတယ်လို့အစည်းအဝေးခန်းစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံရဲ့ပြည်နယ်တွေအားလုံးမှာမိုဘိုင်းဖုန်းကွန်ရက်တွေဆက်လက်တည်ဆောက်တာတွေ၊မြို့ကြီးတွေမှာကွန်ရက်တွေပိုထူတက်လာတာနဲ့အမျှဝယ်ယူသုံးဆွဲတာတွေတဟုန်ထိုးတိုးတက်နေမယ်လို့ Ericsson မြန်မာရဲ့အကြီးအကဲတဦးကပြောပါတယ်။မြန်မာနိုင်ငံအနေနဲ့2015တတိယသုံးလပတ်အတွင်းမိုဘိုင်းဖုန်းအသစ်5သန်းအသက်တင်ထပ်တိုးလာပြီးဒီလိုသုံးဆွဲမှုကြောင့်တကဘာလုံးမှာဖုန်းသုံးဆွဲမှုစတုတ္ထအဆင့်ရှိခဲ့တာဖြစ်ပါတယ်။အရှိတောင်အာရှနဲ့အပူပိုင်းပစိဖိတ်ဒေသကျွန်းတွေမှာမိုဘိုင်းဖုန်းဝယ်ယူသုံးဆွဲသူအရေအတွက်ဟာတန်ပေါင်း1030ရှိလာပြီဖြစ်ပါတယ်။2021ခုနှစ်မှာမိုဘိုင်းဖုန်းသုံးဆွဲမှုတန်ပေါင်း1300အထိရောက်ရှိလာမယ်လို့ Ericsson ကခန့်မှန်းထားပါတယ်။ဂျပန်ရိုးရာယဉ်ကျေးမှုတွေကိုဖော်ထုတ်ပြသတဲ့ဂျပန်ပွဲတော်2015ကိုဒီဇင်ဘာလ12ရက်နေ့နေ့လယ်2နာရီကရန်ကုန်မြို့မှာရှိတဲ့မြိုင်ညိုဟိုတယ်ဝင်းအတွင်းမှာကျင်းပခဲ့ပါတယ်။ဒီသတင်းကိုတော့ 11web TV ကသတင်းတောက်စုမော်အောင်ကသွားရောက်သတင်းရယူထားပါတယ်။
Japan Yoya Yenji Murigo top for Piata Lure Yuetsene, Jimbare, Japan Puero Natasangago, Dizamala Sani and Yenin and I Changa Satimiro, Nyay New Hotel Wintrima, Jimbagare, Dilo Jimare Gama, Sato Sangani Gole, Quinle Piata Tabi, Layo Tishu, Amyabia Shiragule, Triavare. Dilo Jimbayama, a canna pulling down Jenyabi, Gita me epwega, Japan the Chinti soap of your muri, starting Gavari. Erinama, Japan Yoya, a galari, the chinri, Japan go campinia, a lapyat in searching, Karate do a lapyat in searching rabi, a child of your beauty in Samurigo, Dilo Kevari. Dabi, Japan Yoya Yinji Muriga to Coop Yate, Saku Kauchi, Japan Salon Yeta Genrigule, Puero a dream, Piata Mupilo Kevare, Japan Puero Natansangago, Yamananga Sanga Japan Tayo, Yamananga Japan Pian Pinatin at the Hongne, Shango Japan Lumumia Tenuga, Bubon Zimbara Pipare, Puero Zimbayara Nepatabi, Majaye, Executive Mamata Upiate, Gotan Zenanga, Akulu Piovare, a general di Japan Pinatin Hongne, Maja Nine. Japanese culture ဆိုတာကိုကျင်းပလာခဲ့တာပါဆယ်နှစ်လောက်ရှိပါပြီအဲဒီလိုကျင်းပလာရင်းနဲ့မနေ့ကတော့နှစ်၆၀အဲဂျပန်မြန်မာတန်တမန်ဆက်ဆံရေးနှစ်၆၀အထိမ်းအနေနဲ့ဂျပန်မြန်မာပွဲတော်ဆိုတာကိုကျင်းပခဲ့ပါတယ်အဲအဲ့ဒီရဲ့အချိန်လေးပေါ့ကျွန်တော်တို့ဂျပန်ကာချာရှိုးဆိုတဲ့ဟာကိုပို့ပြီးတော့ချက်ချက်ပြန့်ပြန့်လေးဖြစ်လာအောင်လို့ဆိုပြီးတော့ကျွန်တော်တန်ယုံရဲ့ဂျပန်တန်ယုံရဲ့နောက်ဒ
ဒီဂျပန် culture နဲ့ပတ်သက်တဲ့ဒီ performance အကတွေတချင်းတွေအပြင်ကျွန်တော်တို့ဒီမှာဂျပန်အစားအသောက်တွေအဲဂျပန်ရိုးရအစားအသောက်ဆိုင်တွေထားရှိထားပါတယ်အဲနောက်ဂျပန်ကုမ္ပဏီတွေအဲဂျပန်ကုမ္ပဏီတွေရဲ့ဒီမှာလာရောက်ပြီးတော့ရောင်းချတဲ့ရှိရဲ့သူတို့ product လေးတွေကိုလာပြီးတော့ပြသပေးတဲ့အဲနောက်ဒီကျော်ရှင်ပွဲအစီအစဉ်လေးတွေလည်းထားပါတယ်ပွဲတော်အတွင်းမှာကုမ္ပဏီပြခန်းတွေစားတောက်ဆိုင်ခန်းတွေစုစုပေါင်း10ခန်းကျော်ပြသထားပါတယ်ပွဲတော်ကိုဖိတ်ကြားထားတဲ့ဧည့်သည်တွေအပြင်လာရောက်လည်လာသူအများအပြားရှိတာကိုလည်းတွေ့ရပါတယ်ထိုင်းနိုင်ငံမှာအလုံးလောက်ကင်မှုအတွက်အလုံးရှာဖွေရေးအေဂျင်စီတွေနဲ့ MOU ထိုးပြီးတွားရောက်ခဲ့ပေမယ့်စာချုပ်ပါအလုံးနဲ့ကွဲလွဲမှုရှိတဲ့အပြင်ထမင်းငတ်တဲ့အထိအလုံးအဆင်မပြေဖြစ်တာကြောင့်အလုံးသမားအချို့မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပါတယ်ထိုင်းနိုင်ငံရှိအချို့ရေးဆက်ယုံမှာအလုံးရမယ်ဆိုပြီးခေါ်ဆောင်သွားခဲ့ပေမယ့်စောက်လုံရင်းနဲ့စာချုပ်ချုပ်ဆိုကပို့ဆောင်ခဲ့တယ်လို့ထိုင်းနိုင်ငံရောက်ရှိတဲ့အခါမှာတော့ရောဘာဆက်ယုံမှာဝင်ရောက်လုကန်ရတဲ့အပြင်ပုံမှန်နဲ့အလုံးမရပဲထမင်းငတ်တဲ့အထိဖြစ်လာတာကြောင့်မြန်မာနိုင်ငံသားကိုဦးဟာမြန်မာနိုင်ငံကိုဒီဇင်ဘာလ12ရက်နေ့မှာပြန်လာခဲ့ပါတယ်။အဲဒီလိုပြန်လာတာဟာအေရီတိုင်းဒေသကြီးဝါခင်မမြို့နယ်မှာနေထိုင်သူတွေအပြင်တောင်ကြီးမန္တလေးအစရှိတဲ့ဒေသကသူတွေပါဝင်ပါတယ်။မြန်မာလူသားတွေဟာပုံမှန်အလုံးရလိုတာကြောင့်တောင်းဆိုမှုတွေပြုလုပ်ခဲ့ရညာရင်းချင်းလာရောက်ခေါ်ဆောင်မှုတွေရှိခဲ့ပေမဲ့ကြောက်ရွံ့မှုရှိတာကြောင့်မလိုက်ခဲ့ဘူးလို့ပြန်လာသူတွေကပြောပါတယ်။အခုလိုကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုပြန်လည်ရောက်ရှိလာတဲ့လုပ်သားတအုပ်ကအခုလိုပြောပါတယ်။ပြည်ပလှုပ်ရှားရင်ရှာဖွေကုန်မယ်။ဟုတ်ကဲ့ဟုတ်ကဲ့။ကောင်းလားဆန်း။ဟုတ်ကဲ့။သူနဲ့သားတို့ကစာချုပ်ချုပ်လား။ကျွန်တော်တို့ကိုယ်တိုင်စာချုပ်မချုပ်ခဲ့ရဘူး။စာချုပ်တော့မချုပ်ရဘူး။ချုပ်ခဲ့ရဘူး။ကျွန်တော်တို့ဒီကိုပို့တယ်။မြောက်တွေပို့တယ်။မြောက်တွေကိုအရင်ပို့လိုက်။ပို့ပြီးတော့ပို့တာဘာအတွက်ပို့တာလဲ။ချွေရဆက်ရုံဆိုပြီးတော့ကျွန်တော်တို့ပို့လိုက်ချွေဆက်ရုံမှာဒါတော့အလုံးရမယ်ဆိုပို့တယ်ဟုတ်ကဲ့အဲ့တော့မြောက်ဝတီမှာပို့လိုက်တော့ဘယ်ညက်ဘယ်ရက်မှာမြောက်ဝတီကိုရောက်လဲဒါတော့ရောက်တာ6လပိုင်း21ရက်ဟုတ်ကဲ့6လပိုင်း21ရက်နေ့ရောက်တယ်အခုတတိခိုးဘက်ကိုအလုံးသွားမလုပ်ရသေးဘူးပေါ့အလုံးရတယ်လေ6လပိုင်း6လပိုင်း21ရက်နေ့ကဒီကိုရောက်ပြီးတော့17လပိုင်း4ရက်နေ့မှာထိုင်ဟုတ်အဲ့ထိုင်ဟုတ်ခွဲရတယ်ဘာဆက်ဖြစ်လဲဆိုတော့ဟိုပို့လိုက်တော့ပထမဆုံးကစာချုပ်ထဲမှာချုပ်လိုက်တာဆောက်လို့ရတုတ်တော့အလုံးနေ့တိုင်းမလုပ်ပါဘူးဘာဖြစ်လို့လဲအလုံးမရှိလို့ပုံမရှိဘူးပုံမရှိဆိုတာတပတ်ကိုဘယ်နည်းလောက်လောက်ရလဲအခုကျွန်တော်တို့တဝိထုတ်တယ်ပထမတဝိက4ရက်ရတယ်နောက်တဝိက9ရက်ရတယ်6ရက်စာထုတ်ပြီမလိုက်ရဘူး10ရက်ကိုဘယ်လောက်နှုံးလဲပြီးလား10ရက်ကို
เนี่ยกู้เสร็จเนี่ยปั่นปั่นเลยปั่นปั่นเลยเอ็นเตอร์ปั๊บป่ะถ้าว่าเราไอ้นี่มันไม่รู้ดีไปเปลี่ยนยอกล่ะอะลุ้มมันไม่ไปไหนเนาะตารู้อ่ะอะลุ้มไม่ไปไหนเปลี่ยนเลยอืมเปลี่ยนมาซะแล้วอะน่ะตุ๊กจ้องไปมั้ยตะทีบ่เนาะเกดีดีซีเกดีดีซีคอมพานีอ่ะเปลี่ยนเลยจ้องไปมั้ยเปลี่ยนไปมั้ยซะแล้วญาไปอาจีนนะขอตารู้อ่ะเปลี่ยนไม่รู้ตารู้อ่ะเปลี่ยนไม่รู้เปลี่ยนไปอืม เปลี่ยนไม่รู้เปลี่ยนไหลอลุกก็เลยไม่เสียเอาเลยตั้วไล่เปลี่ยนไล่เปลี่ยนไล่เปลี่ยนไม่เปลี่ยนแล้วตั๋วมาเปลี่ยนเลยอ่ะเปลี่ยนไม่เปลี่ยนแล้วตั๋วมาเปลี่ยนเนี่ยบาเปลี่ยนเนี่ยอ่ะอันนั้นตารู้เลยที่ตันยงคงใส่ไล่โจ่ดาตะชาโหย่องไอ้ลุกอลุกก็ตะชาส่วนเนาะอืมแล้วถ้ามันตะบานี่ต้องมามาเลยบาไม่พี่ๆตอนนี้เนี่ยอลุกตั๋วแล้วลุกชินเนี่ยหลูดิทีเนี่ยโหไอ้ลุกตั๋วน่ะก้าวเนี่ยตั
ဒီကိုရောက်စလုံးဆက်တယောက်စလုံးဘလုံးတည်တယ်မြန်မာနိုင်ငံကိုပြန်လဲရောက်ရှိလာတဲ့လုံသားတွေရဲ့နိုင်ငံကိုလက်မှတ်စာအုပ်တွေဟာတစိတုံးထုတ်ပြီးဖြည့်ဆည်းခံရတဲ့အတွက်အလုံသမားတွေအနေနဲ့နင့်နာမှုတွေအများအပြားရှိတယ်လို့အလုံသမားအရေးကူညီဆောင်ရွက်ပေးနေတဲ့ကိုသားကြီးကအခုလိုပြောပါတယ်ကျွန်တော်တို့ကဆောက်လုပ်ရေးလို့စာချုပ်ချုပ်ရင်ကျွန်တော်တို့ကအလုံသမားကိုဆောက်လုပ်ရေးပဲခိုင်ရမယ် တကယ်လို့ဆောက်လုပ်ရေးလို့စာချုပ်ချုပ်ပြီးတော့ကျွန်တော်တို့ကအလုံသမားကိုဆောက်လုပ်ရေးပဲခိုင်ရမယ်တကယ်လို့ဆောက်လုပ်ရေးလို့စာချုပ်ချုပ်ပြီးတော့ကျွန်တော်တို့ကရောဘာကျန်ထဲမှာပြစ်ထားမယ်အမိုက်တင်ခိုင်မယ်ကြောက်တူးခိုင်မယ်ဆိုရင်ဒါဟာကျွန်တော်တို့ကလူ့အခွင့်အရေးကိုချိုးဖောက်တာစာချုပ်ကိုချိုးဖောက်တာအလုံးရှင်တတိယအဲ့တော့အလုံးရှင်တတိယအဲ့ဒီလိုချိုးဖောက်လာတဲ့အခါကျရင်အေးချင်းမှာတ
လာတဲ့အချိန်မှာတို့ဟာဒီလိုအချိန်ဟာဗီဇာရဲ့အလိုသဘောကဒီမှာထိုင်းဘာသာစကားနဲ့နမ်ခေါလို့ရတာတယ်နမ်ခေါဆိုတဲ့အတိတ်ဘက်ကတဖက်နိုင်ငံကနေပြတော့မှအလို့ရှင်တထေတူတယောက်တည်းအတွက်စာချုပ်ချုပ်လိုက်တယ်လို့ဒီလိုသမားကိုအတိတ်ဘက်ကအဲ့လိုရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီမြန်မာနိုင်ငံသားတွေကိုပြန်ပို့တော့မယ်အလို့ရှင်တထေပြောင်းမယ်ဆိုလဲဒီစာအုပ်ကိုတို့ကတနည်းအားဖြင့်ဖြတ်စည်းပလိုက်တာပေါ့နော်ကျွန်တော်ရှင်းရှင်းလင်းလင်းပြောဖြတ်စည်းလိုက်တာနောက်အလို့ရှင်တထေတယောက်ထံကိုသွားပြီးတော့ပြောင်းလို့မရတော့အဲ့လိုလုပ်လိုက်တာဒါကြောင့်ဒီလိုပုံစံမျိုးလုံးဝမဖြစ်စေချင်ဘူးလုံးဝလည်းမဖြစ်သင့်ဘူးဘာကြောင့်လဲဆိုတော့တို့ရဲ့ကုန်ကြမ်းဈေးတွေကအများကြီးပဲအများကြီးကုန်ထားပြီးတော့မှစာချုပ်အတိုင်းအလုပ်လုပ်ခွင့်မရဘဲနဲ့ဟုတ်လားအလုပ်သမားအခွင့်အရေးအပြည့်အဝမရဘဲနဲ့ဟုတ်လားအခွင့်အရေးချိုးဖောက်ခံရတဲ့အလုပ်သမားတွေဖြစ်တဲ့အတွက်ဟုတ်လားတာဝန်ရှိတဲ့သူတွေကိုတာဝန်တိတိနဲ့ဆောင်ရွက်ပေးဖို့ကျွန်တော်အနေနဲ့ပြောလို့ရတယ်။ထိုင်းနိုင်ငံကိုသွားရောက်အလုပ်လုပ်ကင်နေကြတဲ့မြန်မာနိုင်ငံသားတွေဟာအလုပ်မရရှိတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေကြရပြီးနေရက်ကိုပြန်လာနေရပါတယ်။အခုလိုမျိုး MOU စာချုပ်အတွက်နှစ်နိုင်ငံသဘောတူညီချက်တွေရှိပေမယ့်အစိုးရဘက်ကတာဝန်ယူမှုမရှိတဲ့အပေါ်မှာလည်းMAT ကဒရိုက်တာဦးကျော်တောင်းကအခုလိုပြောပါတယ်သူတို့တရားဝင်ဖွေးစားကိုပေးတာကဘာလဲဆိုရင်၄သိန်းနဲ့၃သိန်းကိုပေးရတယ်အဒီသေးကကိုလွှင့်နေပြီအစိုးရကမှတ်ထားတာ၃သိန်းကိုပဲဖြစ်တဲ့၄သိန်းလောက်ထိကိုဖွေးစားကိုဖွေးစားဆိုတာတခြားမဟုတ်ဘူးနော်အဲ့ဒီအေဂျင်စီတွေကတာဝန်ပေးထားတဲ့လူလူအဲ့ဒါကိုယူပြီးတော့လက်ခံပြီးလုပ်တယ်နောက်ပြီးတော့ဒီ MOU နဲ့သွားတဲ့အလုပ်သမားတွေဒီတကယ်ဘာတွေဖြစ်နေလဲချိုးတာကိုအစိုးရဂရုစိုက်ဘူးဒါအပြင်အဲ့ဒီ MOUစည်းကမ်းရဲ့ကြုံပြုတ်မှုကိုကျွန်တော်စာနှိပ်ပင်နဲ့ပြန်ပြတယ်။ဘာကြုံပြုတ်မှုလဲ။ဒီသမီးဒီ A ကုမ္ပဏီနဲ့လာတယ်ဖြစ်တဲ့အတွက်ဟိုမှာအဆင်မပြေလေး A မှာလို့သေအောင်လို့တခြားပြောင်းမှုမရှိဘူး။မလို့ရှင်ပြန်မလို့ရှင်ပြန်တော့ဒီလောက်သမားဒီတိုင်းကိုသွားဖို့တဲ့ပြီးခဲ့တဲ့အချိန်ကုန်ခဲ့တဲ့ငွေကြေးပြန်ရောမလားဆိုလည်းမရောဘူး။ဆိုတော့ဒီလောက်သမားကဘာဖြစ်သွားမလဲဆိုတာစဉ်းစားမှောက်တယ်။ဒါပေမဲ့လည်းပို့ဆောင်ပေးတဲ့အေဂျင်စီတွေအနေနဲ့မြောက်ရီမဲဆောက်လမ်းကြောင်းကနေတဆင့်ထိုင်းနိုင်ငံအတွင်းကိုလောက်သားပို့ဆောင်မှုတွေနေ့စဉ်ရှိနေပါတယ်။